ဒီသင်္ဘတ်နောက်ပိုင်းကသတင်းတွေမှာဆိုရင်တော့မြန်မာနိုင်ငံမှာစစ်ကောင်စီတပ်တွေနဲ့တိုက်ပွဲတွေဖြစ်နေတဲ့ညီနောင်မဟာမိတ်၃ဘွဲ့ကြားယာယီအပြစ်ခတ်ရဲစဲဖို့သဘောတူညီမှုရရှိခဲ့ပါတယ်။တရုတ်နိုင်ငံရဲ့ကြားဝင်စစ်ဆေးမှုနဲ့ကုမင်းမြို့မှာဆွေးနွေးပြီးတော့ယာယီအပြစ်ရက်ဖို့ဒီလဇန်နဝါရီ 17 ရက်နေ့ကြာသပတေးနေ့တုန်းကပဲသဘောတူညီခဲ့ကြတယ်ဆိုပြီးတရုတ်နိုင်ငံကြားရေးဌာနပြောခွင့်ရမောင်နှင်းကပြောပါတယ်။保持缅北停火和谈势头，符合缅甸各方利益，也有助于维护中缅边境地区和平稳定。切切一边看也塞波，那盼年巴木雷当首木雷国。年年ဆွေးနွေးအပြေရှာသွားကြဖို့နှစ်ဖက်လုံးကသဘောတူခဲ့ကြပါတယ်။မြန်မာနိုင်ငံထဲမှာရှိနေတဲ့တရုတ်နိုင်ငံသားတွေနဲ့တရုတ်နယ်ခြားစောင့်တပ်ဖွဲ့ဝင်တွေရဲ့လုံခြုံရေးကိုထိခိုက်အောင်မလုပ်ကြဖို့နှစ်ဖက်လုံးကကတိပြုခဲ့တယ်ဆိုပြီးတရုတ်နိုင်ငံသားရေးဌာနပြောခွင့်ရမောင်နှင်းကပြောခဲ့တာပါ။နှစ်ဖက်အခြေအနေလိုအပ်ချက်အရဆွေးနွေးပွဲတွေဆက်လုပ်ပြီးတော့တခြားကိစ္စတွေကိုထပ်ပြီးညှိနှိုင်းဆွေးနွေးသွားမယ့်အကြောင်းကိုလည်းကိုကန့်အဖွဲ့ကသတင်းထုတ်ပြန်ထားပါတယ်။ရေရှည်အပြစ်ခတ်ရဲစဲရဲ့အတွက်တော့ဆက်ပြီးတော့ဆွေးနွေးသွားအောင်မှာဖြစ်တဲ့အကြောင်းစစ်ကောင်စီပြောခွင့်ရဗိုလ်ချုပ်စောမင်းထွန်းကပြောပါတယ်။နယ်စပ်ဒေသကုန်သွယ်ရေးဂိတ်တွေပြန်ပြီးတော့ဖွင့်နိုင်ရေးအတွက်တရုတ်မြန်မာနိုင်ငံဆက်ပြီးတော့ညှိနှိုင်းဆောင်ရွက်သွားမှာဖြစ်တဲ့အကြောင်းကိုလည်းသတင်းထုတ်ပြန်ထားတာပါ။ကိုကန့်တအောင်းနဲ့ရခိုင်အဖွဲ့၃ဘွဲ့ပေါင်းပြီးတော့2023အောက်တိုဘာလ29ရက်နေ့မှာစစ်စင်ရေးကိုစတင်ခဲ့ပြီးတော့ရှမ်းပြည်မြောက်ပိုင်းမှာတိုက်ပွဲတွေပြင်းထန်ခဲ့သလိုနယ်စပ်ကုန်သွယ်ရေးအတွက်အချက်ချာကြတဲ့မြို့တွေကိုညီနောင်၃ဘွဲ့ဘက်ကထိန်းချုပ်နိုင်ခဲ့တာကြောင့်ကုန်သွယ်ရေးရပ်ဆိုင်းခဲ့ရလေဖြစ်ပါတယ်။2023ခုနှစ်အတွင်းမြန်မာစစ်တပ်ကတိုင်းရင်းသားလူနည်းစုဒေသတွေကကြေးရွာတွေဆီယနာသိမ်းမှုစန့်ကျင်တဲ့သူတွေရှိတဲ့နေရာတွေကိုလေကြောင်းကနေပြင်ပထားပြီးတော့တိုက်ခိုက်တာတွေပိုတိုးလာခဲ့တယ်ဆိုပြီးတော့လူခွေစောင့်ကြည့်လေးလာရေးအဖွဲ့ HRW ကအစီရင်ခံစာထုတ်ပြန်ထားပါတယ်။တရားမဝင်လေးကြောင်းတိုက်ခိုက်မှုတွေကြောင့်စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ပိုင်းလူခွေချင်းတွေပို့ပြီးတော့ဆုတ်ယုတ်ကြဆင်းခဲ့တယ်ဆိုပြီး HRW ကပြောတာပါ။2021ခုနှစ်အာဏာသိမ်းပြီးတဲ့နောက်ပိုင်းမြန်မာစစ်တပ်ကာကွယ်ရေးပစ္စည်းထုတ်လုပ်ရေးအရာရှိချုပ်ရုံးကပါစာထုတ်ထက်ဆင့်ပောက်ကွဲစေတဲ့ cluster ဘုံတွေကိုတိုက်ခိုက်ရေးမှာပို့ပြီးတော့အသုံးပြုခဲ့တဲ့အကြောင်းနဲ့အရက်သားတွေအများပြားနေထိုင်တဲ့နေရာတွေကိုတိုက်ခိုက်ခဲ့တဲ့အကြောင်းစီရင်ခံစာမှာရေးသားထားပါတယ်ရှင်။အခုတစ်ဆက်ထဲမှာတခြားထိတဲ့ရမြန်မာနိုင်ငံဆိုင်ရာသတင်းတွေကိုတင်ဆက်ရမယ်ဆိုရင်တော့အာဆီယံအလှည့်ကျဥက္ကဋ္ဌဖြစ်လာတဲ့လာအိုနိုင်ငံကမြန်မာအရေးအထူးကိုယ်စားလှယ်နဲ့စစ်ကောင်စီအကြီးအကဲတို့နေပြည်တော်မှာတွေ့ဆုံခဲ့ပြီးတော့ NCA မှာလက်မှတ်ရေးထိုးထားတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့9 ဖွဲ့ကကိုယ်စားလှယ်တွေနဲ့လည်းတွေ့ဆုံခဲ့တာဖြစ်ပါတယ်။တိတုံညာနှစ်ကိုစစ်စင်ရေးကမန်နေတိုင်းအထိပြန့်နှံ့နေတာဖြစ်ပါတယ်။နိုင်ငံကျော်အစိုးရကြီးဒေါ်မာအေးပြီးခဲ့တဲ့ရက်ပိုင်းကကွယ်လွန်ခဲ့ပါတယ်။ဒီလိုတစ်ပတ်တွင်းထိတဲ့ရမြန်မာသတင်းတွေကိုမက်ကလီနဲ့ကိုဝင်ခန့်မောင်တို့ကတင်ဆက်ထားပါရရှင်။အာဆီယံအလှည့်ကျဥက္ကဋ္ဌဖြစ်တဲ့လာအိုနိုင်ငံကခန့်အပ်ထားတဲ့မြန်မာအရေးအာဆီယံအထူးကိုယ်စားလှယ်မစ္စတာအလွန်ခေယိုခတီခွန်ဟာစစ်ကောင်စီအကြီးအကဲဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်နဲ့ဒီလ10ရက်နေ့ကနေပြည်တော်မှာတွေ့ဆုံခဲ့ပြီးမြန်မာအရေးအာဆီယံဘုံသဘောတူညီချက်တွေအကောင့်ထဲပေါ်ရေးကိုဆွေးနွေးခဲ့ပါတယ်။မြန်မာနိုင်ငံရဲ့အကြက်အတဲဖြည့်ရှင်ရေးအာဆီယံဘုံသဘောတူညီချက်တွေကိုအကောင့်ထဲပေါ်ရေးအပြင်လူသားချင်းစာနာမှုအကူအညီပေးရေးအစီအစဉ်တွေနဲ့စစ်ကောင်စီကတိပေးထားတဲ့ရွေးကောက်ပွဲကျင်းပရေးကိစ္စတွေကိုဆွေးနွေးခဲ့တယ်လို့နိုင်ငံပိုင်သတင်းဌာနဖြစ်တဲ့ MRTV မှာထုတ်လွှင့်သွားပါတယ်။ဒါအပြင်မြန်မာနဲ့လာအိုနှစ်နိုင်ငံဆက်ဆံရေးအာဆီယံအလှည့်ကျဥက္ကဋ္ဌအဖြစ်တာဝန်ယူနေတဲ့လာအိုနိုင်ငံရဲ့အခမ်းကဏ္ဍစတာတွေနဲ့ပတ်သက်လို့လည်းဆွေးနွေးခဲ့ကြောင်းစစ်ကောင်စီဘက်ကပြောပါတယ်။လာအိုအထူးကိုယ်စားလှယ်ဟာတနိုင်ငံလုံးအပြစ်ခတ်ရဲစဲရေးသဘောတူညီချက် NCA မှာလက်မှတ်ရေးထိုးထားတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့9 ဖွဲ့ကကိုယ်စားလှယ်တွေနဲ့လည်းဒီလ10ရက်နေ့မှာပဲနေပြည်တော်မှာတွေ့ဆုံခဲ့ပါသေးတယ်။အာဆီယံအလှည့်ကျဥက္ကဋ္ဌသစ်ဖြစ်တဲ့လာအိုနိုင်ငံအနေနဲ့အရင်အလှည့်ကျဥက္ကဋ္ဌဖြစ်တဲ့အင်ဒိုနီးရှားနိုင်ငံနဲ့စာရင်မြန်မာစစ်ကောင်စီနဲ့ပိုပြီးထိတွေ့ဆက်ဆံရေးကိုလိုလားတယ်လို့အကဲခတ်တွေကလက်ခံထားပေမဲ့မျှော်လင့်ချက်တော့သိထားပုံမတွေ့ရပါဘူး။မြန်မာနိုင်ငံထဲမှာဖြစ်နေတဲ့တရားဥပဒေပြင်ပလုပ်ရက်တွေဟာဒေသရင်းနိုင်ငံတွေကိုထိခိုက်နေပြီးပြဿနာဖြစ်စေတယ်လို့မြန်မာနိုင်ငံလူ့ခွင့်ရေးဆိုင်ရာကုလသမဂ္ဂအထူးကိုယ်စားလှယ် Tom Andrews က VOA နဲ့တီးသန့်မေးမြန်းခန်းမှာပြောလိုက်ပါတယ်။မြန်မာနိုင်ငံနယ်စပ်မှာအခြေချပြီးလုပ်ကိုင်ဆောင်ရွက်နေတဲ့အွန်လိုင်းလိမ်လည်လှည့်ပြတဲ့စိုက်ဘာရာဇဝတ်မှုတွေဟာမြန်မာပြည်သူလူထုအတွက်အဓိကထိခိုက်စေတာအပြင်ဒီလိုတရားဥပဒေမဲ့လုပ်ရက်တွေကတရုတ်နိုင်ငံအပါအဝင်ဒေသတစ်ခုလုံးအတွက်ပါပြဿနာဖြစ်နေတယ်လို့လည်းပြောပါရယ်။ဒါအပြင်အာဏာသိမ်းစစ်ကောင်စီကိုလူဆိုးကိုင်းတစ်ဖွဲ့တိုင်းပြည်ကိုအတင်းအဓမ္မတစားကန်လုပ်သိမ်းပိုက်ထားတယ်လို့လည်းပြင်းပြထန်ထန်ဝေဖန်ထားသလိုအစိုးရအဖြစ်အတိအမှန်မပြုဖို့ကိုလည်းနိုင်ငံတကာကိုသူတိုက်တွန်းထားပါရယ်။စိုက်ဘာရာဇဝတ်မှုတွေမှာဆိုရင်မြန်မာပြည်တွင်းကတန်းနဲ့ချီတဲ့လူတွေသာမကအခုနယ်စပ်ကလူတွေပါဒုက္ခရောက်နေတာကိုတွေ့ရတယ်လို့ဆိုပါတယ်။လိမ့်လည်လှည့်ပြားခံရတဲ့တားကောင်တွေထဲမှာတရုတ်နိုင်ငံသားအများပြားပါတယ်လို့ဒီရာဇဝတ်လုပ်ငန်းတွေတဲ့ လူမြောက်များအတေးချက်ခိုင်းစေခံရတယ်လို့လည်းသူကထောက်ပြပါတယ်။ဒါကြောင့်မြန်မာနိုင်ငံကဥပဒေမဲ့လုပ်ရက်တွေကနယ်စပ်ဒေသနဲ့ဒေသကြီးတစ်ခုလုံးကိုထိခိုက်နေတာဖြစ်တယ်လို့လည်းကုလသမဂ္ဂရဲ့မြန်မာလူ့အခွင့်အရေးအထူးကိုယ်စားလှယ် Tom Andrews က VOA ကိုပြောလိုက်တာပါ။မြန်မာအာဏာသိမ်းစစ်ကောင်စီပြောခွင့်ရဗိုလ်ချုပ်စောမင်းထွန်းကတော့ဆိုက်ဘာရာဇဝတ်မှုလုပ်ငန်းတွေနှိမ်နင်းရေးမှာတရုတ်အစိုးရနဲ့ပူးပေါင်းဆောင်ရွက်နေပြီးပါဝင်သူတွေကိုတရုတ်တာဝန်ရှိသူတွေထံပြန်လည်လွှဲပြောင်းပေးနေကြောင်း VOA ကိုဖြေထားပါတယ်။နှစ်လခွဲနီးပါးကြာမြင့်လာပြီဖြစ်တဲ့ညီနောင်မဟာမိတ်၃ဘွဲ့ရဲ့139စစ်စင်ရေးဟာအခုဆိုရင်မန္တလေးတိုင်းဘက်အထိကိုပါပြန့်နှံ့လာနေပါပြီ။ဒီသတင်းပတ်အတွင်းမှာပဲတအန်းတပ် TNL နဲ့မန္တလေးပြည်သူ့ကာကွယ်ရေးတပ် MDY PDF ပူးပေါင်းတပ်တွေဟာမန္တလေးတိုင်းဒေသကြီးပြင်ဦးလွင်မြို့နယ်ကြောင်မဲလေးကျေးရွာမှာရှိတဲ့စစ်ကောင်စီတပ်စခန်းကိုထိုးစစ်ဆင်တိုက်ခိုက်နေတယ်လို့ TNL ရဲ့ပြောရေးဆိုခွင့်ရှိသူက VOA ကိုပြောပါတယ်။ကချင်ပြည်နယ်ဖားကန့်မြို့မှာလည်း KIA နဲ့ PDF ပူးပေါင်းတပ်တွေဟာဝှိခါနဲ့နတ်တိန်ရွာအခြေစိုက်စစ်ကောင်စီစခန်းတွေကိုတိုက်ခိုက်နေတာ9ရက်ခန့်ရှိနေပြီဖြစ်ပါတယ်။လက်ရှိမှာလည်းတိုက်ပွဲတွေပြင်းထန်နေတယ်လို့ KIA ပြန်ကြားရေးတာဝန်ခံဗိုလ်မှူးကြီးနော်ဘူကပြောပါတယ်။စကိုင်းတိုင်းဘက်မှာတော့တမူးခရိုင်ခန့်ပတ်မြို့နယ်မှာစစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုကြောင့်ကလေးငယ်9ဦးအပါအဝင်အနည်းဆုံးဒေသခံ18ဦးသေဆုံးပြီး20လောက်ဒဏ်ရာရခဲ့ပါတယ်။လုံခြုံရေးကြောင့်အမည်မဖော်လိုသူဒေသခံအမျိုးသားတဦးကတော့ကနန်ရွာတွေကဖျားကြောင်2ကြောင်ကိုပြစ်မှတ်ထားတိုက်ခိုက်တာဖြစ်တယ်လို့ VOA ကိုပြောပါတယ်။ဒီတိုက်ခိုက်မှုကိုရှုတ်ချကြောင်းအမေရိကန်ပြည်ထောင်စုကုလသမဂ္ဂဆိုင်ရာသံအမတ်ကြီးLinda Thomas Greenfield ကဒီလ9ရက်နေ့ထုတ်ပြန်ချက်မှာပြောဆိုခဲ့ပါတယ်။စစ်ကောင်စီဘက်ကတော့ဒီတိုက်ခိုက်မှုဟာသူတို့လက်ချက်မဟုတ်ဘူးလို့ညင်းချက်ထုတ်ထားပါတယ်။စကိုင်းတိုင်းထိချိုက်မြို့မှာလည်းစစ်ကောင်စီကဇန်နဝါရီလ10ရက်နေ့ကလေကြောင်းကနေဘုံကျဲတိုက်ခိုက်ခဲ့ပါတယ်။စစ်ကောင်စီပြောခွင့်ရကလည်းစကိုင်းတိုင်းကျွေးရွာတွေကိုအခြေပြုပြီးတော့ PDF ပြည်သူ့ကာကွယ်ရေးတပ်တွေလှုပ်ရှားနေတဲ့အတွက်ကြောင့်မို့လို့နှိမ်နင်းမှုတွေဆက်တိုက်လှုပ်ဆောင်နေတယ်လို့ပြောပါတယ်။စီရေးတင်းမာနေတဲ့ရှမ်းပြည်နယ်မြောက်ပိုင်းမှာစစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုနဲ့လက်နက်ကြီးပစ်ခတ်မှုတွေရှိနေတာကြောင့်ထိခိုက်ဒေကျေမှုတွေနဲ့နေရာဆွန့်ခွာသူတွေဆက်လက်ရှိနေပါတယ်။နံပါတ်2မြို့နယ်မန်လီကျေးရွာမှာလည်းစစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုကြောင့်ရာနဲ့ချီတဲ့ဒေသခံတွေထွက်ပြေးတိမ်းရှောင်နေရသလိုထိခိုက်ပျက်စီးမှုတွေလည်းရှိနေတယ်လို့ပလောင်ပြည်နယ်လွတ်မြောက်ရေးတပ်ဦး PSLF TNLA ရဲ့ပြောရေးဆိုခွင့်ရှိသူကပြောပါတယ်။ရှမ်းပြည်မြောက်ပိုင်းဖဲခုံမြို့တစ်ဝိုက်မှာစစ်ကောင်စီနဲ့တော်လှန်ရေးပူးပေါင်းတပ်တွေကြားအခုရက်ပိုင်းတွင်တိုက်ပွဲပြင်းထန်နေတာကြောင့်တောင်းနဲ့ချီတဲ့ဒေသခံတွေဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေရပါတယ်။ဖဲခုံမြို့တစ်ဝိုက်မှာပါတိုက်ပွဲကျယ်ပြန့်လာတာကြောင့်ဘေးလွတ်ရာကိုထပ်မံတိမ်းရှောင်ရတာလို့စစ်ရှောင်တို့ကပြောပါတယ်။လာရှိုးမြို့မှာဆိုရင်လည်းစီရေးကျယ်ပြန့်လာတော့မဲ့သတင်းတွေကြောင့်ဒေသခံတွေစိုးရိမ်ပြီးရွှေ့ပြောင်းနေကြရဲဆိုတဲ့သတင်းတွေထွက်နေတာပါ။ဒါအပြင်လာရှိုးပါဝင်ရှမ်းပြည်နယ်မြောက်ပိုင်းကမြို့နယ်တွေမှာအထွေထွေစားတောက်ကုန်နဲ့လူသုံးကုန်တွေအဆမတန်ဈေးတက်နေတာကြောင့်ဒေသခံတွေဟာအောက်ပိုင်းကအဆင်ပြေတဲ့မြို့တွေစီပြောင်းရွှေ့နေကြရပါတယ်။မြန်မာနိုင်ငံမှာဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်အိန္ဒိယနိုင်ငံဘက်ကိုထွက်ပြေးလာကြတဲ့မြန်မာစစ်တပ်ကစစ်သားအရေအတွက်ဟာ2လအတွင်းမှာပဲ400ကျော်ရှိတယ်လို့အိန္ဒိယဘက်ကပြောလိုက်ပါတယ်။အခုဆိုရင်အိန္ဒိယမြန်မာနယ်စပ်ကနေဝင်ရောက်လာတဲ့စစ်သား416ယောက်ရှိနေပြီလို့လည်းဇန်နဝါရီလ15ရက်နေ့မှာကြာရောက်တဲ့အိန္ဒိယတပ်မတော်နေမတိုင်ခင်ပြုတ်လုတဲ့နှစ်ပတ်လည်သတင်းစာရှင်းလင်းပွဲတစ်ခုမှာကြီးတက်ဦးစီးချုပ်ဗိုလ်ချုပ်ကြီးမနို့ချ်ပွန်ဒီကပြောကြားခဲ့တာပါ။ဒီလိုဝင်ရောက်ခိုလုံကြတဲ့မြန်မာစစ်သားတွေကိုနှစ်ပတ်နိုင်ငံခြားရေးဌာနကညှိနှိုင်းပြီးတော့ရပ်ပိုင်းအတွင်းမှာပဲမြန်မာနိုင်ငံဘက်ကိုအိန္ဒိယကနေပြန်ပို့ပေးနေတယ်လို့အိန္ဒိယကလာတဲ့သတင်းတွေမှာဖော်ပြထားပါတယ်။2023ခုနှစ်ကုန်ပိုင်းကလည်းချင်းပြည်နယ်ပလက်ဝစစ်တပ်စခန်းတစ်ခုကစစ်သား151ယောက်အိန္ဒိယဘက်ကိုထွက်ပြေးခဲ့ပါသေးတယ်။ရုတ်တံသတင်းတော့ဟောင်းလည်းဖြစ်မှတ်တမ်းရုပ်ရှင်ဒါရိုက်တာတူလည်းဖြစ်တဲ့ရှင်ဒေဝီကိုအကြမ်းဖက်မှုတိုက်ဖျက်ရေးပုံမှားတွေနဲ့ရန်ကုန်တိုင်းမြောက်ဥက္ကလာပစစ်ခုံရုံးကနေထောင်ဒဏ်တက်တက်တကြွပြစ်ဒဏ်ချမှတ်လိုက်ပါတယ်။မှတ်တမ်းရုပ်ရှင်ရိုက်ကူးရေးအတွက်မှာယူထားတဲ့ drone တွေသွားအယူပါဖမ်းဆီးခံရတာဖြစ်ပြီးအဲ့ဒီ drone နဲ့ပတ်သက်လို့ပဲအကြမ်းဖက်ပုံမှားတွေနဲ့ဆွဲဆိုခံရတာလို့မိတ်ဆွေတိုင်းဝမ်ကတဆင့်သိရပါတယ်။ရှင်နေဝီဟာအရင်ကရုပ်သံသတင်းတောက်တူဖြစ်ခဲ့ပြီးနောက်ပိုင်းမှာမှတ်တမ်းရုပ်ရှင်ဒါရိုက်တာအဖြစ်မှတ်တမ်းရုပ်ရှင်ပေါင်းတော်တော်များများရိုက်ကူးခဲ့သလိုနိုင်ငံတကာရုပ်ရှင်ပွဲတော်ဆုတွေကိုလည်းရရှိထားသူဖြစ်ပါတယ်။သူ့ရဲ့အမှုကိုစစ်ခုံရုံးကနေစစ်ဆေးတာကြောင့်တရားခွင်မှာရှေ့ရက်နဲ့ခုခံခြေပါခွင့်မရခဲ့ပါဘူး။ရှင်ဒေဝီပါဝင်မြန်မာနိုင်ငံမှာသတင်းမီဒီယာလုပ်ငန်းနဲ့ဆက်စပ်ပြီးလူ63ဦးဖမ်းဆီးထိန်းသိမ်းခံရတယ်လို့ RSF နယ်စည်းမခြားသတင်းတောင်များအဖွဲ့ကထုတ်ပြန်ထားပါတယ်။ပြီးခဲ့တဲ့လွတ်လပ်ရေးနေ့ကစစ်ကောင်စီဖမ်းဆီးထားတဲ့သတင်းသမားတချို့အကျဉ်းထောင်တွေကနေပြန်လွတ်လာပေမဲ့နောက်ထပ်အရေးယူထောင်ချခံရတဲ့အပေါ်သတင်းမီဒီယာသမားတွေကဝေဖန်နေကြပါတယ်။ရှင်ဒေဝီပါဝင်ဖမ်းဆီးခံရသူတွေလွတ်မြောက်ရေးကြိုးပမ်းသွားမယ်လို့လည်းပြီးခဲ့တဲ့နှစ်ကုန်ပိုင်းကဖွဲ့စည်းခဲ့တဲ့လွတ်လပ်သောမြန်မာသတင်းမီဒီယာကောင်စီရဲ့အတွင်းမှဦးတိုးစော်လက်ကပြောပါတယ် Akulo the Mari Pansy Kanyar at Maranga Drinula Nyonkeha, Nangamount Dia Shisen, Saint Dia Conasat Toma Shiniello, Vindages I Nedim Chadrin Mamia for RSF Topian Jama, Popia Tower Kmia. Ganway Suraji Doma Mahia, Zanwaila Shianiga, American Nangama, Lugio Gane Queno Dage Babi, Queno Jema, Duha at the Shisatan Yuashini Vipare, Pagin Nansiaji Ue Migi, Asurom Yamia, Tanko, Dotan Neduga. Tango a listen the Kunes, Lila Nasatani Mam, Domama Ego, Muipa Gavido, Muijin Toyam Shigabare, Miba Nabane do, Sakoma Jibing to Peter Drajamulo, Gazingerega Gidane, Jointo in Shigeduba, the Aji St. William, Shudan A, Ship E, San Uba Danosima, Gida Binari, Sibugeduba, Yeti Hako Danga, Mama Esu and Namego Baby and now Yeti Hapoema, the chain with Satin Tiso Gabare, Tango and Gazangagunema, Mama Esu, we named the whole no Georgiazi get the Chingaro, Tatamo Makazame, so let Chema, no Mama Iha, Migua Gusha, Yaunao Zeromba, the Ye Chiquin Miano, the Chatisha, Georgiare, Ganuin, the Chemau Miazago, Tiso Gabare, the Chemau Town and Chile, Tiso attend doing it low. Nya chu then Dugo Machidi, Mandali, Sade, the Chinri Male, Bowing Dil Sangabare, Tangoa Goza Shikunema, Engelangani to say, American Biranzugo, Yashi Labi, Quello Ne Chainty, Indiana Bine, Foot Wayma Nitaye, Badaye, Nema Taiwan Yerima, Bowing Guni Sanga Bigabare, Dibama Yashi Nijin Rema, Nemagida Tongai Dwele, a comment Denemia Pocha, Dembia Bigabare, Quello Jemaro, Yango Muni, the me Dolly U Mechu. Ta udin lui ye puente hair, puimpu hair, hang that, a puimpu, ye, Chloe the Hetaru, Jenny Kebare.